ဒီနေ့အတွက်သတင်းကြီးချက်ကိုတင်ဆက်ပေးပါမယ်။အထူးစုံစမ်းစစ်ဆေးရေးမှူးရောဘတ်မူလာရဲ့အစီရင်ခံစာပြည်စုံကိုတင်ပြဖို့တောင်းဆိုမဲ့အစီအစဉ်တစ်ရပ်ကိုအောက်လွတ်တော်တရားရေးကော်မတီမှဒီနေ့မဲခွဲဆုံးဖြတ်မှာဖြစ်ပါတယ်။အင်ပီရိုနိုင်ငံရဲ့အကြံပေးပုဂ္ဂိုလ်ဟောင်းစတီဗ်ဘန်နန်ဥပဒေအကျိုးဆောင်ဒေါ်နယ်မက်ကန်တို့အပါအဝင်အထူးစုံစမ်းစစ်ဆေးရေးမှူးစစ်ဆေးမေးမြန်းထားတဲ့သမ္မတ်ထရမ့်ရဲ့လက်ထောက်ရရှိဟောင်း၅ယောက်ကိုပါဆင့်ခေါ်မေးမြန်းမဲ့အစီအစဉ်ကိုတော့ဒီမိုကရက်တစ်အများစုနဲ့ထိန်းချုပ်ထားတဲ့အောက်လွတ်တော်မှမဲခွဲကြမှာပါ။ဝင်းချမူဆင်တွေကိုနေရရင်ပြန်ပို့မဲ့အိန္ဒိယဆိုရရဲ့ဆုံးဖြတ်ချက်ပေါ်မှာကုလသမဂ္ဂလူ့ခွင့်ထူးကိုယ်စားတွေကပြစ်တင်ရှုံချလိုက်ပါတယ်။လူမျိုးရေးဘာသာရေးအရာတိုက်ခိုက်မှုတွေလက်တုံ့ပြန်မှုတွေနဲ့အရေးယူခံရမယ့်အန္တရာယ်တွေရှိနေတဲ့မြန်မာနိုင်ငံကိုရိုဟင်ဂျာတွေပြန်ပို့နေတဲ့အိန္ဒိယဆိုရပေါ်မှာဆေးပြက်မိတဲ့အကြောင်းမြန်မာနိုင်ငံဆိုင်ရာလူ့ခွင့်ထူးကိုယ်စားလည်းရဟင်းဒီအပါအဝင်ကုလသမဂ္ဂအထူးကိုယ်စားလည်း၅ယောက်ကမနေ့တုန်းကပဲပူးတွဲကြေညာချက်ထုတ်ပြန်ပြောဆိုလိုက်ပါတယ်။တရားဝင်အထောက်အထားမရှိဘဲနဲ့အိန္ဒိယနိုင်ငံကိုရောက်လာသူအဖြစ်2013ခုနှစ်ကလေးကဖမ်းဆီးခံထားရတဲ့ရိုဟင်ဂျာဖခင်ဖြစ်သူနဲ့ကလေးမျိုးကိုမြန်မာနိုင်ငံဘက်ကိုပြန်ပို့လိုက်တဲ့ပေါ်မှာလူ့ခွင့်ထူးကိုယ်စားတွေကရှုံချခဲ့ပြီးတော့နောက်ထပ်ပြန်ပို့တာတွေမလုပ်ဖို့ဘူးကိုလည်းတောင်းတိုက်တွန်းထားပါတယ်။လေထုညဉ့်နှံမှုအနေနဲ့ရှိနေတဲ့အဆင့်ကိုရောက်နေတဲ့ထိုင်းနိုင်ငံချင်းရိုင်ခရိုင်မှာဒီကနေ့စတင်ကျင်းပမယ့်အာဆီယံဘဏ္ဍာရေးဝန်ကြီးများအဆင့်အစည်းအဝေးနဲ့ဘိုဘိုပန်ထိပ်သီးအစည်းအဝေးတက်ရောက်သူတွေအတွက်နှာခေါင်းကမျက်နှာဖုံးဆွတ်တွေအသုံးပြုဖို့ပြင်ဆင်ထားတဲ့အကြောင်းထိုင်းရာရှိတွေကပြောပါတယ်။ချင်းရိုင်ခရိုင်တွင်လေထုညဉ့်နှံမှုအခြေအနေဟာအစိုးရထုတ်ပြန်တဲ့ကိန်းဂဏန်းတွေအရအမှတ်140နဲ့150ကျားမှာရောက်နေပြီးတော့အနေရှိနိုင်တဲ့အတွက်ကြိုတင်သတိပေးချက်ထုတ်ပြန်ထားတာပါ။ဒေသတွင်းနိုင်ငံတွေကဆွေရရရှိအယောက်300လောက်အစီအဝေးတက်မယ်လို့မျှော်လင့်ထားပြီးတော့မြေကုန်းမြူတွေတဖြည်းဖြည်းလျော့နေလာတဲ့အတွက်အစီအဝေးကျင်းပမယ့်နေရာအပြောင်းလဲမရှိတဲ့အကြောင်းထိုင်းအကြီးအကဲဘဏ္ဍာရေးဝန်ကြီးကကြေညာလိုက်ပါတယ်။သတင်းကြီးချက်ကိုတင်ဆက်ပေးခဲ့တာပါ။